ဟိုကျွန်တော်ပလိမ့်တာမဟုတ်ဘူးเนาะမိဘပြည်သူတွေကျွန်တော်တခုတော့ပြောနေတော့ပလိမ့်တာမဟုတ်ဘူးကျွန်တော်ဒါအပြောသဘောအနေနဲ့ပေါ့မာကြီးဩတော်တော်မျက်စိနောက်လာပြီတော်တော်မျက်စိနောက်လာပြီမာကြီးသူညီမပြည်ရမတော်ဘူးပြောနေတာဆက်နေဆက်နေတာအဲအဲမာကြီးအဲဆက်ပြုံးလေးနဲ့အဲကိုကြီးဖက်ကိုကြီးဖက်ဗာလေကိုကြီးရဲကောဟမ်ကဘာတို့ဘောင်းနေတဲ့မျိုးပါတာတာသနာကာဝယ်စောင့်ရှောက်နေတဲ့ကိုကြီးမင်းသားကြီးဟမ်တော်လိုင်းသမားလေးပရိုလိုစီကိုဘာဖြစ်တယ်မဖမ်းကြပါနဲ့ပြို့ဟလားလက်မှတ်ထိုးအားလို့ပါလားလာလိုက်ကာဝယ်သတိထိုးတာလို့ဟလားအဲရေတကုံတော့မသိဘူးဗျာဒီရေတကုံဘလင်းတာမဟုတ်ဘလင်းတာမဟုတ်မိဘပြည်သူတွေမျက်စိနောက်လည်းကြော်သွားကြပါကျွန်တော်အဲ့လိုပဲပြောတော့မယ်နော်တောင်းမျက်စိနောက်နေပြီအဲ့ရေတကုံတော့မသိဘူးငါတို့စီကရေတကုံတော့အာနာအာနာပြောအာနာပြောငါတို့အာနာခိုင်းရဗျာပြပြမယ်ကျွန်တော်တို့အာနာနေကျွန်တော်ပြတ်ပြတ်နေတာဒီကောင်နေအားနာတင်တာပထမတစ်ချက်နေနဲ့သူတို့အားပေးနေတယ်သူတို့ fan တွေသူတို့ပြည်သူတွေသူတို့ပရိသတ်တွေအားနာရမယ်ကျွန်တော်တို့အားမနာရင်ကျွန်တော်တို့ရွေးခဲ့တဲ့လမ်းကျွန်တော်တို့ဒီကောင်နေဘာမှပြောဒီကောင်နေကဲကျင်ကဲမကဲကျင်ဂီးမဆိုင်ဘူးဒီကောင်နေကျွန်တော်တို့အများကြီးပိုကဲနိုင်တယ်ကျွန်တော်သိတယ်ကျွန်တော်တို့အားမနာရင်ကိုယ့်အားပေးတဲ့ပရိသတ်တော့ကိုအားနာကျွန်တော်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူကိုကျွန်တော်ရန်အားနာတယ်အားကြောင့်ကျွန်တော်တို့ပျော်တင်တာတော့မှကျွန်တော်မပျော်ဘဲနဲ့နေခဲ့ရတဲ့အချိန်တွေအများကြီးရှိတယ်အေးသူတို့အနေနဲ့လည်းသူတို့อัพไปเลยกูปริตตะนี่เหรออานาวะเนาะไปดูโชยดูกูจะบอกอะไรแล้วอ่ามึงๆๆๆอานาวะอานาอานาจ้าวะเนาะไม่ลาเลยอ่ะดูโซโลชินเนาะเปียอติสิทธิ์นี่เนาะมวยดาวะเนาะเราก็เปล่าจินอ่ะครับโอเคเลยครับไม่ปันดูโชยดูกูจะบอกอะไรเหรอเปียเอองาเรเยอะปันดูโชยดูกูจะบอกอะไรสกายนี่หมาวะดิกูจุ๋มสกายจุ๋มปันดูโชยล่ะมันไม่โชยอูไม่โชยอูเอ้นี่มาเยดกูโชยล่ะมันมีပါလို့လည်းမြင်တယ်။တော့လေးတကွန်။စိတ်တော့စိတ်တော့မရှိနဲ့ဗျာ။ကျွန်တော်လေးတကွန်။ကျွန်တော်စိတ်တော့မရှိနဲ့။ချောနေတဲ့အခါကျတော့လေကျွန်တော်တို့ဒီကောင်လေးကမနာလို့ဖြစ်တာပဲထားလိုက်ပါ။ဟုတ်ပါသေးလား။ကိုယ်ကိုင်ပိုင်ကော။ရပါသေးလား။လာဖိုတိုအက်တစ်ပဲဖြစ်ပါပဲဖြစ်ဗျာ။တချို့ပြီးတချို့တွေကလည်းပြောကြတယ်ဗျာ။တကယ်လောက်ကြံတာဘာဖြစ်တယ်ညာဖြစ်တယ်လောက်ကြံတာတဲ့။လောက်ကြံတာတကယ်မဟုတ်ပါဘူးတဲ့။ဟောဒါအက်တစ်လောက်တော့တော်တဲ့သဘောပဲနော်။ခုနကပါလေခုနကရောက်ရင်တော့မပြရင်ကောင်ဘယ်ကောင်လဲ။ဘယ်ကောင်ဘယ်ကောင်ဘယ်ကောင်ပါလဲ။အဲ့ဒီပါ။အဲ့ကောင်ဘယ်ကောင်ပါလဲ။အဲ့ကောင်ဘယ်ကောင်ပါလဲ။အဲ့ဒီပါ။ไอ้กังๆๆไอ้กังๆไอ้กังๆบ่าวม่วนแล้วก็บ่าวม่วนแล้วก็โอ้ดีกว่าတော့จอมาပြောတော့ဒီကောบ่าวม่วนလို့ဟိုဒီကောမှာကိုကြီးอ่ะသူ့အဲ့လိုပြောရင်ချစ်မှုကောင်းလည်းပြောလာမလို့အဲပြောနေတာပြောနေတာဟိုနောက်တစ်ခါစီးတယ်ဒီကအဲ့လိုကဲပြီးတော့ပါလဲပြန်ပါပါဒီကောအဲ့လိုမခုတီကိုမခုတီကိုအကြည့်လေးနဲ့ကြည့်ပြီးပါလဲနေရာပြင်ရဘယ်နဲ့ကောဘယ်နဲ့ဧကလောက်လေဟုတ်ကဲ့ဒီမြေမှာမြေသားပဲဘယ်နဲ့ဧကလောက်လဲဟုတ်မရှက်ဘူးလားတော့ကြည့်တယ်ကိုရှက်ကလားအဲ့လောက်ကြံရိုက်တဲ့ဗီဒီယိုအဲ့ဒီသူပြောမယ်အမြင်မှားဆိုဘလိမ့်တာမဟုတ်တော့ဘလိမ့်တာမဟုတ်ဒါကျွန်တော်တို့မျက်စိရဲ့နောက်မျက်စိရဲ့နောက်လာပြီတဲ့မကြမ်းမကြမ်းဘူးငါမျက်စိဘလောက်တော့မကြကျွန်တော်ကမျက်ကွင်းတော့ယူနေပြီငတ်တာကွာငတ်တာငတ်တာတော့တင်းနေမရတော့ဘူးလူကြီးစကားပြောနေလို့ရှိရင်ဘသူကအရက်တောက်လို့လေကောငတ်နေတာဒီကောငတ်နေတာဘီယာကွာကြီးမော့ပြီးတော့ကမစကားပြောတော့ဒီကောငတ်နေတာဘလို့လို့မလဲအမငတ်နေတာကြီးဒီမှာကြီးဟိုငတ်လာသလားအော်ငတ်ကောဘလို့ကောတလုံးချမ်းနဲ့ငငန်းတက်နေကြတာကြီးတောက်မယ်ကြီးတောက်မယ်ဟုတ်ကြီးတောက်ကြီးတောက်ကိုပိုင်ငုံဆိုတဲ့တချင်းပိုင်ငုံမို့ကြီးဖက်看鬼怪弄出来这里面喏哪种鬼怪弄看好阿念嘛那是不是鬼怪弄打打高呢就打哪种哎呀我咋撇不来我们亚丹人问你耶鸡皮你哪高了亚丹人问你哎呀你给我来不要耶鸡皮你哪高了我觉得是我我觉得是我觉得是我多点嘛我မင်္ဂညာပါရောမင်္ဂဂုံးကင်းနဲ့ဂလူဂုံးကင်းနဲ့ကဲသွားတာဗာရှင်ဟာရှင်ဟာကျမရဲ့ဝါမြေပါဒီမိုးကလေးရပြီသားโอเคပါကိုပိတ်ရကြီးအမြေပါဆိုကြောโอเคပါဘလင်းတာမဟုတ်တော့ဘလင်းတာမဟုတ်ပြတ်ပြတာတည်းရသူတို့အုတ်ကြီးဖြစ်တယ်မဟုတ်ဒီဖြစ်တယ်ရသူတို့ဘလိုအလုပ်လုပ်နေတယ်ဗာလည်းမသိဒါပေမဲ့သူတို့ငိုတော့တော့ဆောင်းရန်တော်လိုင်းကိုဆောင်းရန်အားဆိုင်ခဲ့တဲ့လူပညာရှင်ကြီးတွေပေါ့သိလားအခုချိန်မှာတိတ်ပြီးတော့မြင်ရတွေ့ရတိတ်အဆင်မပြေတော့ဘူးမနေ့ကတနေ့ကိုအိုက်ပို့စ်တေးကြီးပဲဖုန်းထဲမှာမျက်စိတော်တော်နောက်နေမျက်ကွင်းတော်ညိုနေတယ်အဲ့လည်းမအေးရသေးဘူးထိုးပြီးတော့ဆိုတော့ကြည့်ရအောင်နည်းရအောင်မျိုးပါဟိုပါဦးမတေးကုန်ပြီရဲဘော်တွေပြည်သူတွေအများကြီးပဲကောင်းတော့ပြီလားကြည့်လားဘိုးကသခိုင်းရောင်ကြီးရဲဘော်အားနာလူတွေဝမ်းပလန်ဟုတ်ဘိုးကပြည်သူတွေမျက်စိနောက်ဝိုင်းလဲတောင်းမှပါလေလို့ကျွန်တော်တို့ပြောချင်တာလေးတွေပြောတာပါနော်ကျွန်တော်ရဲမျက်စိနောက်လာလို့ပဲကျွန်တော်လည်းရဲနေရာတိတ်အဆင်ပြေတော့အားကြောင့်မလို့ပါဒီကောင်ဆောင်းရဲချုံးလာတော့မတက်နိုင်ဘူးအပိတ်ကပါတယ်ကဲဘာလို့ဘယ်လိုလဲအကန့်နေရောအောင်းကောင်ကြီးချောလာမချောလာစိတ်ဝင်စားဘူးအပိတ်နေနဲ့ကျွန်တော်ပြပြမယ်ကျွန်တော်ပြည်သူတွေအားလုံးအတင်းသားပြပါကျွန်တော်အကောင်းဆုံးစူးစမ်းနေပါတယ်အားလုံးပဲရေတော့ဘုံခေါ်မယ်ဟုတ်ပုံမဒီကောင်မင်းတို့ပျော်ချင်တာပျော်လို့ရတယ်မင်းတို့ပျော်မာဗီယာတော့နော်ဒါပေမဲ့ပြီးရင်ငါတို့စောင့်နေโอเคนาซาเอาละไปก่อนเวเกนเวเกนวันดีอ๋อตะละเวเกนวันดีฮะ
ยาวชกกูมีกูน้องชกกูมชกกูมาเลยมาเลยเนาะมาเลยมาเลยมาเลยมาตั้วนี่เดียวงาอ่องตั้วนี่เดียวตัดออกมาเนาะมาเลยมาเลยชกชกชกเลยสิเอาได้พี่บาตูเนเน่ปะแซวายเทวายเทไปเลยจ้ะบาเล็กอะไรมาจูเล็กจูนี่ตลอดตะหน้าโกกองเลยเปียติเปียเนาะเอออะลูวิวาพี่ก็เปียวดีเนี่ยตะบอเนี่ยบาจอบะเล็งน่ะไม่ป่าว